မင်္ဂလာပါရှင်စစ်မှန်တဲ့ဖက်ဒရယ်ပြည်ထောင်စုကိုတည်ဆောက်နိုင်မှသာငြိမ်းချမ်းရမှာဖြစ်ပြီးတော့စစ်မှန်တဲ့ငြိမ်းချမ်းရမှသာလူခွင့်ရေးကိုခံစားနိုင်မှာဖြစ်ပါတယ်လူခွင့်ရေးကိုဦးတည်တဲ့ဖက်ဒရယ်စနစ်ဆိုတဲ့ခေါင်းစဉ်နဲ့မြန်မာနိုင်ငံနဲ့ကပ်ညီတဲ့ဖက်ဒရယ်ပြည်ထောင်စုကိုဘယ်လိုတည်ဆောက်သွားကြမလဲဆိုတာနဲ့ပတ်သက်ပြီးတင်ဆက်ပေးနေတဲ့အစီအစဉ်ကနေသမရဦးဝင်းမြင့်အနေနဲ့နိုင်ငံတော်ရဲ့တာဝန်အရှိဆုံးပုဂ္ဂိုလ်တဦးဖြစ်လာတာကြောင့်2008ဖွဲ့စည်းပုံအခြေခံဥပဒေအရပဲဖြစ်ဖြစ်အမိန့်ပေးခြင်းရတာဝန်ရှိမှုဆိုတဲ့နိုင်ငံတကာဥပဒေရဲ့အခြေခံမှုရပဲဖြစ်ဖြစ်တာဝန်ရှိမှုတာဝန်ခံမှုကိုဆက်ခံရမှာဖြစ်တာကြောင့်သူလက်ထက်မှာရောဘလိုမျိုးအခက်အခဲတွေနဲ့ကြုံတွေ့ရမှာလဲသမရဟောင်းဦးထင်ကျော်လက်ထက်တုန်းကလိုပဲရင်ဆိုင်ရမှာလားစတဲ့သုံးသက်ချက်တွေကိုတင်ဆက်ပေးသွားမှာပါရှင်ပြည်သူ့သမ္မတမြန်မာနိုင်ငံနဲ့နိုင်ငံသားသမ္မတဦးဝင်းမြင့်နဲ့ဒုသမ္မတနှစ်ဦးတို့ဟာမတ်လ30ရက်နေ့ကပြည်ထောင်စုလွှတ်တော်နာယကရဲ့ရှေ့မောက်မှာကတိသစ္စာပြုခဲ့ကြပါတယ်ဒီလိုကတိသစ္စာပြုပြီးမှပဲသမ္မတဦးဝင်းမြင့်ဟာမိန့်ခွန်းပြောကြားခဲ့ပါတယ်နိုင်ငံကမျက်နှာစာမှာလည်းဖိအားပေးမှုတွေဝေဖန်မှုတွေနဲ့အထင်အမြင်လွဲမှားနေတာတွေလည်းရင်ဆိုင်နေရပါတယ်တို့အနေနဲ့သမတ်ရဲ့မိန့်ခွန်းနဲ့ပတ်သက်ပြီးအားရကျေနပ်နေတဲ့သူတွေရှိသလိုရေဘူးရဆန်နယ်လို့ထောက်ပြနေသူတွေလည်းရှိနေပါတယ်။ပြည်သူလူထုတွေအနေနဲ့ကတော့သမရဟောင်းဦးထင်ကျော်လက်ထက်ကအကောင့်ထဲမပေါ်ပေးနိုင်ခဲ့တဲ့ရွေးကောက်ပွဲကတိ3ရက်နဲ့ပတ်သက်ပြီးသမရဦးဝင်းမြင့်လက်ထက်မှာတော့ပစုံတရားအကောင့်ထဲပေါ်ပေးနိုင်လိမ့်မယ်ဆိုပြီးတော့မျှော်လင့်ချက်တွေအားကိုးမှုတွေများစွာထားနေကြတာကိုလည်းတွေ့ရပါတယ်။ဦးဝင်းမြင့်ကဦးထင်ကျော်ထက်ပိုပြီးတော့ capacity ပြည့်တယ်နဲ့ကမန်ဖြစ်ကမန်ရှိတယ်ပေါ့နည်းနည်းလူတယောက်ဘလူတွေပေါ်မှာကမန်ပေးနိုင်တယ်ဩဇာပေးနိုင်တယ်ဒါရှိတယ်ဥထင်ကျော်ကတော့သူကပညာသေးဘွားထက်လာတယ်နော်နိုင်ငံရေးသမားလို့ပြီးပြီးဖြတ်တန်းခဲ့တာမဟုတ်ဘူးဝင်းပြတော့ဟိုပါလွတ်တော်ထဲမှာဆိုရင်လည်းသူလွတ်တော်ဥက္ကဋ္ဌလုပ်တဲ့ခါမှလည်းသူကဥပဒေပိုင်းဆိုင်ရတယ်သူကနိုင်နိုင်နဲ့ရှိတယ်ဥထင်ကျော်လည်းတော်တော်လေးကြွားပါတယ်နော်လို့ရည်ကံရည်သူစွန့်ဆောင်နိုင်မှုဆုံးဖြတ်နိုင်မှုနောက်တစ်ခုကဥထင်ကျော်ကပါတီမှာခေါင်းဆောင်မဟုတ်ဘူးလေဝင်းမြင့်ကပါတီခေါင်းဆောင်နော်အဲ့တော့ဘာမှမဆုံးဖြတ်တဲ့ခါကျတော့သူအစိုးရရဲ့ကုန်တိတ်ခါလေအများကြီးထိခိုက်တာပေါ့နော်အဲ့တော့ဦးဝင်းမြင့်ကတော့သူလုံးနိုင်လိမ့်မလို့ထင်တယ်ဦးထင်ကျော်တဲ့ဒါပေမဲ့စိန်ခေါ်မှုတွေကတော့အတူတူပါပဲနိုင်ငံတကာဥပဒေရဲ့အခြေခံမှုအရပဲဖြစ်ဖြစ်2008ဖွဲ့စည်းပုံအခြေခံဥပဒေအရပဲဖြစ်ဖြစ်သမရဦးဝင်းမြင့်အနေနဲ့သမရဟောင်းဦးထင်ကျော်လက်ထက်မှာအဓိကတွေးခဲ့တဲ့ပြဿနာတွေကိစ္စရပ်တွေအခြေအနေတွေကိုရင်ဆိုင်ဆက်ခံရမှာဖြစ်တယ်လို့ပညာရှင်တွေကထောက်ပြနေကြပါတယ်သမရဟောင်းဦးထင်ကျော်လက်ထက်မှာအဓိကတွေးရတဲ့ပြဿနာဖြစ်တဲ့ superior command responsibility ပေါ့အမိန့်ပေးခြင်းရတာဝန်ရှိမှုဆိုရယ်နိုင်ငံတကာဥပဒေရဲ့အခြေခံမှုကိုသမရသည့်ဦးဝင်းမြင့်လည်းကျင်းပရင်ဆိုင်ရမယ်ရင်ဆိုင်ဖို့လည်းတာဝန်ရှိတယ်ဘာကြောင့်လဲဆိုတော့နှောင်းချဖွဲ့စည်းဝင်ခြင်းဥပဒေရတယ်ဆိုတော့စက္ကန့်သွားရတော့ဆိုတော့စက္ကန့်သွားရတဲ့ဆွဲခါကျတော့သမရဟောင်းလက်ထက်ကဟာဒီကိုလည်းပဲသမရသည့်ကစက္ကန့်သွားရတော့မယ်အဲ့ခါမှာဟာလာကေသမရတိကတက်လာပြီတက်လာပြီအရင်ကိစ္စရေကျွန်တော်မသိဘူးလို့သူညင်းလို့မရတော့ဘူးလေအရင်မှာတိုင်းပြည်မှာဖြစ်ခဲ့တဲ့ဥထင်ကျော်လက်ထက်မှာဖြစ်ခဲ့တဲ့ပြစ်မှုကြီးနဲ့ပတ်သက်ပြီးတော့ကျွန်တော်မသိပါဘူးလို့သူညင်းလို့မရဆိုလို့ရှိရင် तू ကတောင်းဝင်ခံရတော့မယ်သမရဦးဝင်းမြင့်အနေနဲ့ဒီလိုအခြေအနေတွေကိုတောင်းဝင်ယူကင်တွယ်ဖြေရှင်းမယ်ဆိုရင်တော့ပထမဆုံးရင်ဆိုင်ရမှာကတက်မလို့နဲ့ထိတ်တိုက်တွေ့ရမယ်လို့ဆိုကြပါတယ်အကောင့်ထဲမပေါ်ပြန်ရင်လေ NLD ရဲ့ရွေးကောက်ပွဲကတိ3ရက်ထဲကတစ်ချက်ဖြစ်တဲ့ဥပဒေစိုးမိုးရေးကိုတိဆောက်လို့မရနိုင်ဘူးလို့ဥအောင်သူကဆက်ပြီးထောက်ပြပါဗျ။အဲ့လိုတာဝန်ခံကင်တွေတော့မယ်ရဲတင်းတင်းကင်တွေတော့မယ်ဆိုရင်တော့အဝေးစီကျုပ်မင်းအွန်လိုင်းနဲ့သမရတင်းနဲ့ထိတ်တိုက်တွေ့တော့မယ်။ဆိုတော့ဒီလိုဥဝင်းမြင့်ကထိတ်တိုက်တွေ့ပြီးတော့ရဲတင်းတင်းကင်တွေရဲတဲ့တတိရှိပါမလားဆိုတာဒါအင်မနန့်ကြီးမားတဲ့မေးခွန်းကြီးပဲ။အဲ့တော့ဆရာအနေနဲ့ပြောရမယ်ဆိုရင်တော့ဦးဝင်းမြင့်ရဲ့တတိကိုဟိုအထင်သေးလို့မဟုတ်ဘူးအချိန်ကြီးအကြောင်းကြောင်းနေကြောင်းဦးဝင်းမြင့်ဟာဒီလိုမျိုးတတိရှိရှိနဲ့ကာကြိုမင်းအောင်လိုင်းကိုရင်ဆိုင်ပြီးတော့မှဥပဒေစိုးမိုးရေးကိုတိဆောက်ပြလိမ့်မယ်လို့ဆရာတော့သိမထင်မိဘူးကြည့်ဒါဆိုရင်ဘာလို့မလဲဦးဝင်းမြင့်ကဒီကိစ္စတွေမသိကြအောင်ဆောင်ထားလိုက်ပြီးတော့မှ development ဆိုတဲ့ဟာကြီးတွားဖို့စူးစမ်းတယ်တိုင်းမီတူတက်ဖွံ့ဖြိုးရေးပါရင်းညာရေးအဖက်ကတွားဖို့စူးစမ်းရမယ်ဆိုရင်တော့ဥပဒေစိုးမိုးရေးကပြတ်မှာပဲအဲ့တော့ဥပဒေစိုးရင်မရှိရင်ခင်ဗျာတကယ်ငြင်းချမ်းမရနိုင်ဘူးဖက်ဒရယ်မတည်ဆောက်နိုင်ဘူးဆိုရင်ဥပဒေစိုးရင်မရှိလို့ကနေ foreign investment တွေမဝင်တာအဲ့တော့စစ်မှန်တဲ့ဥပဒေစိုးရင်မရှိဘူးဆိုတော့နိုင်ငံကြီးကုမ္ပဏီတွေကအဓိကတည်တယ်အဲ့တော့ရည်ရှိတဲ့တော့လို့မရနိုင်ဘူးသမရဥပမြင့်ကဒီအခြေအနေတစ်ခုအောက်တဲကနေသူကြော်လုံးလို့မရဘူးလို့ဆရာတော်မြင်တယ်ထွက်ပေါ်လာ
ဒါပြင်ငင်းချင်းရင်နဲ့ပတ်သက်ပြီးတော့လဲစိန်ခေါ်မှုတွေရှိနေတယ်လို့ပညာရှင်တွေကထောက်ပြနေကြပါတယ်။တနိုင်ငံလုံးပြစ်ခတ်တိုက်ခိုက်မှုရစဲရေးသဘောတူစာချုပ် NCA မှာလက်မှတ်ရေးထိုးထားကြတဲ့တိုင်းသာလက်နက်ကင်အဖွဲ့တွေနဲ့တပ်မတော်ကြားမှာသဘောထားကွဲလွဲမှုတွေရှိနေတာကြောင့်ကြံနေတဲ့သမရဦးဝင်းမြင့်ဦးဆောင်မဲ့အစိုးရတပ်တန်းမှာပြည်တွင်းငင်းချင်းရေးအမျိုးသားပြန်လည်တင်းကျပ်ရေးရင်ကြားစီရေးတို့အတွက်ပုံမှန်လက်တွေ့ကြတဲ့လှုပ်ဆောင်မှုတွေနဲ့အကောင့်ထဲပုံမှန်သာဖြစ်လိမ့်မယ်လို့လည်းတိုင်းနာခေါင်းဆောင်တွေကရောပြည်သူတွေကပါနိုင်ငံရေးလှိလာတုံးသက်သူတွေပါမကြမ်းထောက်ပြနေကြတာဖြစ်ပါတယ်ဘာလို့ဆိုပြဿနာကပါလဲဆိုတော့ဟိုဦးထင်ကျော်ကျုံရတယ်ပေါ့ရွေးကောက်ပွဲကိ3ရက်ကိုဒီဘလိုကောင်းနေပေါ့လေဒါသူ့ရဲ့သမရသည့်မိကုန်းထဲမှာပြောမသွားတာတော့အံ့ဩစရာကောင်းတယ်သမရသည့်ဆိုတော့ရွေးကောက်ပွဲကိုတောင်းအခမ်းအနားအဲ့တမရဟောင်းလက်ထက်ကဘာကြောင့်မဖော်နိုင်ဘူးကျွန်တော်လက်ထက်မှာဘလူးဖော်သွားမယ်လို့သူရှင်းပြောတောင်းအရှင်လုံးဝရှင်းမသွားဘူးဒုတိယပြဿနာကသူကိုယ်တိုင်ကလမ်းကြောင်းလွဲနေတာလားဆရာနာရှင်စနစ်ကဆရာနာရှင်တွေရဲ့အချိန်ကိုလိုက်ပြောနေရလားတော့မသိဘူးပေါ့လေအဲ့ဒါပါဆိုသူလှုပ်တော့ဥက္ကရာဖြစ်ပြီးတဲ့အချိန်မှာပဲဘာပြောလဲဆိုတော့ဒီငင်းချင်းရအောင်လုပ်ပြီးတော့မှဖွဲ့စည်းပုံပြင်မယ်လို့ပြောသားရေးစဒါကတော်တော်ဆိုးတဲ့ကိစ္စပဲဘာကြောင့်လဲနိုင်ငံရေးဝါရှိတဲ့ခေါင်းဆောင်တွေအဖွဲ့အစည်းတွေတည်ကြတယ်တိုင်းသားခေါင်းဆောင်တွေတည်ကြတယ်မြန်မာနိုင်ငံမှာအင်မတန်ကောင်းတဲ့1948ဖွဲ့စည်းပုံအခြေခံဥပဒေရှိတာတောင်မှတိုင်းသားပြဿနာကိုမဖြေရှင်းနိုင်လို့ပြည်တွင်းစစ်ဖြစ်ခဲ့တာပဲအဲဖွဲ့စည်းပုံပြဿနာကိုမရှင်းနိုင်ရင်လည်းဘယ်တော့မှငြင်းချင်မရနိုင်ဘူးဒါကလုံးဝအကုန်လုံးဤပါနိုင်ငံကိုလက်ခံထားတဲ့တရားပဲပြည်ရဲ့နနစ်တာကာလအတွင်းသမရတယောက်ရဲ့လုံပိုင်ခွင့်တွေပျောက်ဆုံးခဲ့တာကြောင့်မြန်မာနိုင်ငံရဲ့ဆယ်ယောက်မြောက်သမရဖြစ်လာတဲ့သမရသစ်ဦးဝင်းမြင့်လက်ထက်မှာတော့အပြောင်းလဲတွေဖြစ်လာလိမ့်မယ်လို့မျှော်လင့်နေကြပြီးသမရဦးထင်ကျော်လက်ထက်တုန်းကလိုမဖြစ်စေချင်ကြဘူးလို့အတော်များများကပြောဆိုဆန္ဒပြုနေကြပါတယ်။တစ်ဖက်မှာလည်း2008ဖွဲ့စည်းပုံအောက်ကနေအာဏာရလာတဲ့ NLD အစိုးရသမရသစ်ဦးဝင်းမြင့်အတွက်သမရဦးထင်ကျော်လက်ထက်တုန်းကလိုပဲစိန်ခေါ်မှုတွေနဲ့ရင်ဆိုင်ရလိမ့်မယ်လို့ဆိုကြပါတယ်။ဖွဲ့စည်းပုံအခြေခံဥပဒေက Supreme Law of the Land ဖြစ်တယ်။တိုင်းပြည်အချုပ်အခြာဥပဒေဖြစ်တယ်။အဲဒီအချုပ်အခြာဥပဒေမှာတိုင်းရင်းသားတွေရဲ့ကိုယ်ဝန်ပြိုင်ခွင့်အခွင့်အရေးကိုအာမခံချက်ပေးတဲ့ဖွဲ့စည်းပုံဖြစ်တော့မှရင်းနှီးချင်ရမှာ။ဖယ်လိုပြောင်းတည်ဆောက်နိုင်မှာ။အဲဖွဲ့စည်းပုံအိဆောက်ကိုမကင်မင်းနဲ့ငင်းချင်ရအောင်ရေလုံးဝဆိုငင်းချင်ရေးကိုဘယ်လိုနည်းနဲ့လုပ်မလဲ။သူတိုင်းပြောသွားတယ်တခါမှမရှိဘူး။ငင်းချင်ရအောင်ဘယ်လိုလုပ်မလဲဖွဲ့စည်းပုံပြဿနာကိုမကင်မင်းနဲ့။အဲလိုပြောမသွားဘဲနဲ့ငင်းချင်ရအောင်လုပ်ပြီးတော့မှဖွဲ့စည်းပုံပြင်းမယ်လို့ပြောတာကပြောင်းမြန်လွဲနေတာပဲဆိုတော့ဒီလိုပြောင်းမြန်လွဲနေတဲ့စဉ်းစားချက်ရှိတဲ့ပုဂ္ဂိုလ်တယောက်ကသမရဖြစ်နေရှိ့ကိုဘယ်လိုဥဆောင်လဲဆိုရဲဒါပြဿနာပဲဦးဝင်းမြင့်ရဲ့သမရသက်တမ်းကာလအတွင်းခက်ခက်ခဲခဲဖော်ဆောင်ရမယ့်အထဲမှာပြည်တွင်းငင်းချမ်းရေးဖော်ဆောင်မဲ့ကိစ္စလည်းပါဝင်နေတယ်လို့ဆိုကြပါတယ်ဦးဝင်းမြင့်ကတော့နိုင်ငံရေးသမားဟုတ်အဲ့ဒါ तू ကလုံမှာပေါ့ तू မိန်ကုန်းနေခြွေလိုက်တာတော့ကောင်းပါတယ်ဒါပေမဲ့အဲ့ဒီအတိုင်း तू လုံနိုင်မလားအော်တော်တော်အခက်အခဲရှိပါတယ်။အဲတမရောခမရဦးဟိုဗာလဲအရင်တမရဟောင်းကြီးဦးသိန်းသိန်းတော်မှာခင်ရကလည်းမေတ္တာရခံလို့မရတဲ့ဟာကြီးကိုတမရောမဟုတ်တဲ့လူကသွားပြီးမေတ္တာရခံရမလား။တမရဦးဝင်းမြင့်အနေနဲ့အနှစ်သာရပြေးွားတဲ့နိုင်ငံရေးတွဲဆောင်ဆွေးနွေးပွဲတွေကိုအမြန်ဆုံးဖော်ဆောင်မှငြိမ်းချမ်းရေးလုပ်ငန်းစဉ်အတွက်တိုင်းသားတွေရဲ့ယုံကြည်မှုကိုရရှိနိုင်တယ်လို့အဲဒီကနေတဆင့် Federal Democracy ပြည်ထောင်စုတည်ဆောက်နိုင်ဖို့အကောင့်ထည့်ဖော်နိုင်မှာဖြစ်တယ်လို့တိုင်းသားခေါင်းဆောင်တွေကပြောဆိုနေကြပါတယ်။သမရသစ်ရဲ့မိန့်ခွန်းနဲ့မှာသတင်းမီဒီယာကဏ္ဍနဲ့ပတ်သက်ပြီးထည့်သွင်းပြောဆိုသွားပေမဲ့ဒီထက်တိကျတဲ့ပြောဆိုမှုအလေးနက်ထားမှုတွေလိုအပ်တယ်လို့ဦးအောင်သူကဆက်ပြီးပြောပါတယ်။ဒီသတင်းမီဒီယာနဲ့ပတ်သက်လို့ကိစ္စဟဟလားဒီသတင်းမီဒီယာတွေဟာတိုင်းပြည်ရဲ့နားနဲ့မျက်စိဖြစ်တယ်။စတုဒ္ဓမန္တန်ဖြစ်တယ်ဒီလိုအတိအမှတ်ပြောသွားရရကောင်းပါလေဒါပေမဲ့ခက်တာကဟိုခလေးကိုမုံဝဲကျွေးမယ်ဆိုတဲ့ဟာမျိုးနဲ့လောက်နေတော့ပြောလို့မရဘူးလေကြည့်ဒါပေမဲ့သတင်းမီဒီယာလိုလက်ခွင့်နေရှိလာအောင်ဖွဲ့စည်းပုံအခြေခံဥပဒေတည်ဆဲဥပဒေကိုဘယ်လိုလုပ်ပြီးတော့ကံရွယ်သွားမလဲဆိုပြောဖို့တောင်းအောင်ရှိတယ်သမားတယောက်ပါသူဥပဒေသမားပို့တောင်းအောင်ရှိဖွဲ့စည်းပုံအခြေခံဥပဒေပုံမှန်354ရောက်ကကန့်သတ်ထားပြီးသားနိုင်ငံတော်လုံခြုံရေးဆိုတာနဲ့ကန့်သတ်ထားပြီးသူဘယ်လိုလုပ်လို့မလဲအဲ့နဲလုံညုံကြီးကိုအခြေခံပြီးတော့ပဲတခြားဥပဒေအများကြီးပေါ်သွားပြီဥပဒေများကစီးနှောင်ထားတဲ့ပုံသူဘယ်လိုကြော်မလဲဆိုရှင်းဖို့တောင်းအောင်ရှိတယ်သူရှင်းပြမှတော့ဒါပထမချက်ပြည်ရင်းချင်းချင်းရရှိဖို့နေရာမှာသတင်းမီဒီယာသမားတွေအခက်ခဲတာတော်တော်ကြီးတယ်အဲ့သတင်းမီဒီယာအခက်အခဲပေါင်းစုံကြီးဆိုင်နေကြတယ်
ခင်ငင်းချင်းမရဘဲနဲ့ development တော်လို့မရနိုင်တရင်းမီဒီယာသမားတွေကိုအဓိကဒုက္ခပေးနေတဲ့မတရားအသိဥပဒေပုံမှန်တွေငင်းချင်းနဲ့တရင်းမီဒီယာဆက်ဆက်မှုတွေဘာတစ်ခုမှထောက်ပြသွားတာမျိုးတွေမရှိတဲ့အပေါ်မှာလည်းဝေဖန်မှုတွေရှိနေပါတယ်မီဒီယာနဲ့ပတ်သက်လို့တော့သကလုံးထည့်သွင်းဖော်ပြသွားတယ်ဒါပေမဲ့အဲ့ဒါကမပါမနေရသဘောမျိုးနဲ့ဖော်ပြတာလားလို့ကျွန်တော်နည်းနည်းတော့ဟိုတန်တရားရှိတယ်အများကြီးမြင်ရင်ဘာလို့ဆိုတော့တိတိကျကျတိတိပပအဲ့ထဲမှာမပြောပါလို့နောက်တစ်ခါတော့သတင်းမီဒီယာလို့ပြောပေမဲ့လည်းသတင်းမီဒီယာဆိုတာနိုင်ငံပိုင်မီဒီယာလားလွတ်လပ်တဲ့မီဒီယာတွေလားအဲ့ဒါလည်းတိတိကျမပြောသွားတော့မီဒီယာနဲ့ပတ်သက်လို့မူဝါဒတို့ဟိုသတင်းလွတ်လပ်ခွင့်ဆိုတဲ့သကလုံးမျိုးတော့သုံးသွားတာမတွေ့သတင်းမီဒီယာလို့တော့သုံးသွားတွေ့တယ်ဆိုတော့ကျွန်တော်မြင်မှာတော့အများကြီးတော့ကျွန်တော်မမျှော်လင့်ဘူးသတင်းမီဒီယာလွတ်လပ်ခွင့်ဟာ2010မတိုင်ခင်စစ်အစိုးရလက်ထက်နဲ့နိုင်ရှင်ရင်တိုးတက်လာသလိုအနေအထားမျိုးရှိနေတယ်လို့ထင်ရပေမဲ့သတင်းလွတ်လပ်ခွင့်ကမရှိသေးဘူးလို့ဆိုကြပါတယ်။သတင်းသမားတွေကိုအစိုးရကိုယ်တိုင်ကတရားစွဲဆိုနေတာတွေတက်မတော်ကဖမ်းဆီးတာတွေပုံမှန်အမျိုးမျိုးတက်နေတာတွေကလည်းအပြောနဲ့လက်တွေ့ကြွားချနေတယ်လို့ထောက်ပြနေကြပါတယ်။သမားတယောက်ပြောတင်တာသတင်းမီဒီယာရဲ့အခန့်ကဏ္ဍနဲ့လွတ်လပ်တဲ့တရားရှိရင်အခန့်ကဏ္ဍဒါကနေ့ကဘာမှာဘယ်ဒီမိုစီနိုင်ငံဝယ်ကြည့်ကြည့်။ညလွတ်လပ်တဲ့တရားစီရင်မရှိရင်သတင်းမီဒီယာကိုမဆောင်ရှောက်နိုင်ဘူး။လွတ်လပ်တဲ့သတင်းမီဒီယာမရှိရင်လည်းတရားစီရင်ကိုမထိန်းနိုင်ဘူး။ဒီနှစ်ခုကပြန်လည်ဆက်ဆက်နေရတယ်။အဲ့ဒီနှစ်ခုအကြောင်းဦးအမင်းရှင်းပြသွားရမယ်။ဟိုသတင်းမီဒီယာသမားတွေကိုကောင်းဆောင်ရှောက်နိုင်မှုတော့ကကျွန်တော်တိုင်ရင်မှာလွတ်လပ်တဲ့တရားစီရင်ပေါ်ဦးပေါ်ရမယ်။အခုကြည့်ပါရိုက်တာသတင်းတောက်တည်ရင်ဆိုင်တဲ့ကိစ္စ။တရားစီရင်ရဲ့ဆက်ရနာချင်းဒူးထောက်နေရတယ်။သတင်းမီဒီယာသမားတွေကတရားစီရင်ကြောက်နေရတယ်။တရားစီရင်ရသတင်းမီဒီယာသမားတွေအကာအကွယ်ဖြစ်မလာဘူး။ဒါတွေကိုကျွန်တော်ဘယ်လိုကြော်လွှားသွားမလဲဆိုတာကိုအကျိုးသိအကြောင်းနဲ့ဦးအမြင့်မှာရှင်းဖို့တောင်းဆိုပါတယ်။ဟိုတလုံးမပြောမသွားဘဲနဲ့သတင်းမီဒီယာတိုင်းပြည်နားနေမျက်စိဖြစ်တယ်ဆိုရင်ချော့သိတဲ့ဟာမျိုးလုပ်နေရတော့ဒါသဘောမကျဘူးလို့ဆရာတော်မြင်တယ်။သမားဦးအမြင့်အနေနဲ့ကတော့သူ့ရဲ့မိန့်ငုံထဲမှာတရားဥပဒေစိုးမိုးရေးပြည်သူများရဲ့လူမှုစီးပွားဘဝတိုးတက်မြင့်မားရေးအမျိုးသားပြန်လည်တည်မြဲရေးနဲ့ပြည်တွင်းငြိမ်းချမ်းရေးDemocracy Federal ပြည်ထောင်စုတိဆောက်ရေးအတွက်အခြေခံအုတ်မြစ်ဖြစ်တဲ့ဖွဲ့စည်းပုံအခြေခံဥပဒေပြင်ဆင်ရေးတို့ကိုဥတီကြိုးပမ်းသွားမယ်လို့ဆိုပါတယ်။ပြည်သူတွေမြင်ကျင်တဲ့တွေ့ကျင်တဲ့အပြောင်းအလဲတွေကိုမျက်ဝါးထင်ထင်မြင်နိုင်အောင်ကြိုးပမ်းသွားမယ်လို့ပြောဆိုခဲ့ပါတယ်ရှင်။